ကိုပတ်စံကြတန်မိုးရှိပြီးသူများပတ်စံကြတွင်းနေရနှိုက်တယ်ထင်နေသူများတို့ပေါ့မင်းကအလုံးနဲ့လေပတ်စံနေအများကြီးရောက်နေရပဲမင်းကဘောစီမဟုတ်ဝယ်ကြွေး1000 2000 5000လောက်ပါပဲဟုတ်ကဲ့တခုပြောချင်ပါလေမှန်ပါလေ1000 2000ဆိုတာအရင်မများတဲ့ပမာဏတစ်ခုဝယ်လဲကြွေးပါလေခဏခဏဆိုတဲ့အခါမှာတော့ရှာတာတွေကတန်မိုးမရှိတော့သလိုကြီးကျယ်ပြောတာမဟုတ်ပါဘူးအဲ့ဒီလိုရဖို့ခင်ဗျားတို့လိုင်းလေးသုံးဂိမ်းလေးဆော့ပြီးကျူနေတဲ့ချိန်ကျွန်တော်တို့6ရောက်တွေနာကျင်ကြိုက်ခဲတဲ့အထိအလုပ်တွေလုပ်နေရတယ်ခင်ဗျားတို့အိမ်မှာအေးအေးဆေးဆေးနှက်နေတဲ့ချိန်ကျွန်တော်တို့နေဘူးမရှောင်မိုးရွာမရှောင်အလုပ်သွားလုပ်ရတယ်ကိုမမဒေါသတွေထင်းရတဲ့အရာရာတွေကိုပြီးခံနေရခင်ဗျားတို့တချင်းလေးတွေနားထောင်ရင်စားကျင်တာတွေစားနေတဲ့ချိန်ကျွန်တော်တို့ဗိုက်စာနေ့လေနားကျင်ရောက်တဲ့အထိလည်းမစားရပဲအားတင်းပြီးတော့အလုပ်ဆက်လုပ်ရခင်ဗျားတို့အေးအေးဆေးဆေးလေးအိတ်နေတဲ့ချိန်ကျွန်တော်တို့မနက်ကနေညဘက်သူများတွေနားချိန်တော့အလုပ်လုပ်နေရတဲ့အခိုက်တန့်မိတ်ဆွေအလကားရတော့အရာဤကဘာတွေမရှိကိုချင်းစားတတ်ပါဘူး